ပင်ငယ်ရှင်တို့အားလုံးပဲမင်္ဂလာပါအနီမတ်အန်အနမီကနေပြန်လည်ကျေးဇူးလိုက်ပါရစေကျွန်တော်နေ့နေ့ဆက်ပြီးမှအနမီကတော့ချိန်ဆမစီစဉ်1ရဲ့အပီဆိုဒ်8ဖြစ်ပါတယ်အပီဆိုဒ်8ရဲ့အစမှာတော့ဟီမေနိုကဒန်ဂျီကိုတူတူလို့ရအောင်လို့ပြောပြီးလက်မြောက်ခိုင်းလိုက်ကသူမကအညစ်ချွတ်ပေးတယ်ဒန်ဂျီလည်းစိတ်လို့ရှာနေကဘောင်းမီချွတ်နေရင်းနဲ့ဟီမေနိုလည်းအိတ်ကထဲကနေလော်လီပော့ကိုတွေ
းလိုက်တယ်အဲ့ချိန်မှာဒန်ဂျီကသူဟာဒီနေ့ပထမဆုံးချိန်နန်းခဲ့ဘူးတာဖြစ်ပြီးအဲ့ဒါကအမ်ဘက်ဆော်နန်းနေတာကြောင့်သူဟာတခြားတစ်ယောက်နဲ့နန်းမိရင်အဲ့ဒီအချိန်ကိုပဲသတိပြန်ရနေတော့မှလားဆိုပြီးမာကီမာကိုမေးလိုက်တယ်အဲ့မှာမာကီမာကသူစားနေတဲ့လော်လီပော့ကိုဒန်ဂျီရဲ့ပါစက်ထဲထည့်လိုက်ပြီးဒန်ဂျီမမတေကင်လုံးဆရာတွေကနေအတွေ့အကြုံတွေ့တွေ့ကြအောင်မှဖြစ်လို့ဒီလိုကိစ္စတွေကိုတွင်းနေဖို့အချိန်မရှိဘူးလို့ပြောလိုက်တယ်first 関節キスは。အဲ့လိုမျိုးကိုပြန်မှတ်မိသွားတဲ့ဒန်ဂျီလဲဟီမေနိုနဲ့မအိတ်တော့ပဲတသက်ခွဲအိတ်လိုက်တယ်။မနဲ့ရောက်တော့ဒန်ဂျီကိုဟီမေနိုကနိုးလိုက်ပြီးမနဲ့စာတူတူစားကြတယ်။ဟီမေနိုလဲမနေ့ညကရက်မှုပြီးဘာမှမမှတ်မိတာကြောင့်သူတို့အတူအိတ်ခဲ့ကြသေးလားလို့ဒန်ဂျီကိုမေးလိုက်တယ်။ဒန်ဂျီကသူ့ရဲ့ပထမဆုံးကိုမာကီမာနဲ့ပဲဖြစ်စင်ကြောင်းနဲ့မနေ့ညကဘာမှမဖြစ်ခဲ့ကြောင်းပြောတယ်။အဲ့စကားကိုကြားတော့ဟီမေနိုလဲဒန်ဂျီကိုမာကီမာနဲ့အောင်တွေ့ပေးမှဖြစ်လို့ဒန်ဂျီကလဲသူမနဲ့အာဂီကိုအောင်တွေ့ပေးရမယ်လို့ပြောကမဟာမီဖွဲ့ရအောင်လို့ပြောတယ်။ဒန်ဂျီလဲလက်ခံလိုက်ပြီးသူတို့နှစ်ယောက်လဲသူ့ဘက်မှာမဟာမီဖွဲ့လိုက်ကြတယ်။ဟီမေနိုကအခုကစပြီးလုံးဖို့ကိမ်းမမဟုတ်တော့ပဲငယ်ချင်းဖြစ်ပြီလို့ပြောကနောက်နေ့ကစပြီးအာကီနဲ့ပါဝါကိုခေါ်လာပြီးမနက်ဆာလာစားဖို့ပြောတယ်နောက်တစ်ခါမှာတော့မာကီမာကချိုတိုကိုအစည်းအဝေးရှိလို့သွားနေပြီသူသွားနေတဲ့ရထားပေါ်မှာတနန်းနဲ့လှုပ်ချန်ခံလိုက်ရတယ်အဲ့ဒါအပြင်တူချိုမှာရှိတဲ့မိစာနေနင်းသူတွေပါတနန်းနဲ့အပြစ်ခံခဲ့ရပြီးဒန်ဂျီတို့ကိုတပ်ဖို့လုပ်ခဲ့တဲ့လူတွေကတော့ဒန်ဂျီတက်လိုက်တဲ့ယာကူဇာအဖိုးကြီးရဲ့မြေဖြစ်ကသူကဒန်ဂျီရဲ့နှလုံးကိုဂန်ဒီဗေးကလူချင်းနေကြောင်းပြောပြီးဒန်ဂျီတို့ကိုတနန်းနဲ့ပြစ်တယ်ဟီမေနိုနဲ့ဒန်ဂျီကတနန်းတန်ရန်ရရှိခဲ့ပြီးပါဝါကလှင်မြန်စွာပြေးထိုးကအာခီကသူ့ရဲ့မြေခွေးမိစာရဲ့ပစက်တဲထည့်လိုက်တယ်မြေခွေးပစက်ထဲရောက်သွားတဲ့ကောင်ကမသိဘဲနဲ့မြေခွေးကိုပိုင်မိပြင်ကိုထွက်လာတယ်အဲ့ချိန်မှာအာခီလည်းသူ့ရဲ့ဓားကိုထုတ်ကဒါမိစာနဲ့တိုက်ခိုက်တယ်အာခီကသူ့ရဲ့ဓားကိုအုံပြုပြီးချိန်စာမိစာကိုခေါ်ကဒါမိစာကိုထိုးလိုက်တယ်ဒါမိစာကပြန်လည်းတိုက်ခိုက်တော့သူ့ကိုရှောင်ရင်းနဲ့ထိုးလိုက်ကနောက်တစ်ခါထပ်ထိုးလိုက်တယ်အဲ့နောက်မှာဓာမိတ်ဆာကန်နာခံရပြီးလွန့်ထွက်သွားတော့စင်စာမိတ်ဆာကိုအဆုံးသတ်ခိုင်းလိုက်တယ်စင်စာမိတ်ဆာကြောင့်ဓာမိတ်ဆာကိုနိုင်ရရှိသွားကတည်ဆုံးသွားပြီလို့ထင်တဲ့အချိန်မှာနောက်ကနေကောင်မလေးတယောက်ပေါ်လာပြီးဓာမိတ်ဆာကိုအသက်ပြန်ရှင်အောင်လုပ်လိုက်တယ်အသက်ပြန်ရှင်လာတဲ့ဓာမိတ်ဆာကသူ့ရန်သူကိုထင်သေးတာကြောင့်ရှုံးခဲ့တာလို့ကောင်မလေးကိုပြောပြီးလင်မြန်စွာနဲ့ပဲအာကီကိုဓာနဲ့ပြေးပိုင်းလိုက်တယ်အဲ့မှာအာကီကလဲကျသွားပြီမဲ့အသက်ရှင်နေသေးလို့မြန်မြန်အဆုံးသတ်ဖို့ကောင်မလေးကပြောတယ်အဲ့ဒါတွေကိုမြင်တဲ့ဟီမေနိုလဲပါဝါကိုဝင်တိုက်ဖို့ပြောပေးမယ်သူမကညင်းတာကြောင့်ဟီမေနိုလဲသူ့ရဲ့တရေမိတ်ဆက်ကိုခေါ်ပြီးအာကီကိုကယ်ခိုင်းတယ်တရေမိတ်ဆက်ကလည်းညင်းတာကြောင့်ဟီမေနိုလဲသူ့ရဲ့တက်ကိုပေးမယ်လို့ပြောလိုက်ပြီးတရေမိတ်ဆက်ရဲ့အစွမ်းအလုံးကိုအုံချခိုင်းလိုက်တယ်တရေမိတ်ဆက်လဲသူ့ရဲ့လက်တွေအများကြီးနဲ့ဓာမိတ်ဆက်ကိုစတင်တိုက်ခိုက်တယ်ဓာမိတ်ဆက်ကိုဖမ်းမိသွားလို့စားဖို့လုပ်နေတဲ့အချိန်မှာဟီမေနိုကတော့သူမရဲ့လက်တွေပါပျောက်ဆုံးကုန်ကသူမရဲ့နောက်ဆုံးအချိန်မှာတော့အာကီကိုမသေးဘူးနဲ့အဲ့ဒါမှသူမသေးရင်ငိုလို့ရမှာလို့ပြောလိုက်တယ်ဘေးနားမှာရှိတဲ့ကောင်မလေးကမွေမိတ်ဆက်ကိုခေါ်ကတရေမိတ်ဆက်ကိုမျိုးချခိုင်းလိုက်တယ်အမွေမိတ်ဆာကြောင့်တရေမိတ်ဆာလည်းခေါင်းပြက်သွားပြီးဟီမေနိုလည်းတေဆုံးသွားခဲ့တယ်ဟီမေနိုတေဆုံးသွားတာကိုတွေ့တော့အာခီလည်းအလွန်အံ့ဩသွားကအပီဆိုးအိတ်လည်းအဲ့မှာပဲပြီးဆုံးသွားခဲ့တယ်အဆုံးထိရှိပေးခဲ့ကြတဲ့အတွက်တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်